ော့ဘွယ်ဘာတုကနာတာဘူတေယောတနင်္ညာလဲဘဂဆုကမုတ်လောကေဂျွာကလူသာဒေါ်နောခိုဒေါ်နောတာဟောနီဒေါ်ဆောလူကာအဆဲတို့ရဲအဆဲဘုတဲတော့ဘယ်သူလက်တစီတဲနေလောကဇာယေရှုခရစ်စီပါဆောပေထရုဒေါ်ကပါလောအစာလဲထီးယော်အလောနီတော့ဒီပါပဲကဇာယေရှုအတာဆုကမောအခိကလိုနီဘဂဆုကမောထော်ကေဒနိယာဤတော့နော်ခိုးတော့နော်တအော်နေလို့တော့ဘွယ်ဝါဒုကနာတာဖို့တေယဘွယ်ဟော်ကိုဖို့တေတပါတော့ပကူအော်ပါအော်ဒနိပါဒနိပပါမာတာဖိတာမာကောဒီကောကနေလို့ဖဲပမာတာဓမီလာလာတော့ဖဲပဖိတာမာတာကဲထော်ခါနေပတူဖေးတညော့တော့ပပကဖဲလေပတသေးနေလို့ဖဲပမာတာဖိတာတကဲထော်ကဲလောပါခါနေပတူအေးနေတအေးနေသေးနေလို့ပမဲခွာတီဆုကမို့ထော်ထီထီဆဆခါပဖိတာမာတာကဲထော်ကဲလောဝဲနေတမေထဲလဲပရိပမာတော့ပတတိညာနာပဲဟိုးနေတမေပါကဇာယွာအတာမဆဲတော့ကဇာယွာတဆွေဆိုဝါမဲတူပါတော့ဘာနေပမာတာဖိတာတမီလာလာနေတကဲထော်ကဲလောဝဲပါကဇာယွာတဆွေဆိုဝါမဲတူလဲပဖောခုတော့ပမာတာဖိတာတကယ်တော်ပဲမူမူနော်နော်ပါတာနေခိုးပဝဲတာပပတိညာလောပရိစာဘာစာတော့ပမာတာဖိတာဓမီလာလာနေဘလိုဝဲကစားရွာအတာမဆဲတော့ဒါဆိုဝေးဆိုဝါနေလောပမေကွာလေလီစောစီဘူးစောပေထရုနာကေအဝဲဖောညာဒါဖိတာမာနေအဝဲမာဝဲသေးနေလောမသတနာကေသေဒနာကလဲနေတဏီဝဲတာနော့တမေပါပါမနုခိုးလေကစားရွာအတာဟိဘလူဟိဖိုတို့ခိုးနေလောဒါနေခိုးပတိပါဝဲဖဲပတနေထဲပတခါနေတော့ဗမာတာတမီလာလာနေတကဲထော်ဝဲပါနေပတိပါဝဲလောဒါနေတော့ဘလူပါကစားယေရှုအတာမဆဲတော့ဒါဆိုရေးဆိုဝါနေလို့ဒါနေခိုးတော့ပွဲတေကိုဒနီးပါဒနီးဖဲပအိုတော့ဟောကုတ်ခဲဗမာဒါဖိတာမတော့နော်ခိုးတော့နော်တအော်ခါနေကစားရွာဒါဆိုရေးဆိုဝါတော့ကစားရွာအတာမဆဲနေဟဲဝဲတာလဲဒါနေပတလဲရွာတော့တခိထုကပါဘူးနေလို့ဒါနေခိုးအဝဲဟောကဘုတ်တေတပါပပအိုလဲတာမူထူပါရွာဘူးတနည်းပါတနည်းပကပတနည်းထောပတစူးရွာအိုနေအရေးတူနာမလောပတဒင်းနေကသေးပါအဟောနေတနည်းပါတနည်းပကပတီကစားရွာအတာဆိုဝေးဆိုဝါလဲပမာတာဖိတာဓမီလာလာဘူးနေလောပမဲ့ခလီလဲထီပါကစားရွာအတာမဆဲတော့ကစားရွာဒါဆိုဝေးဆိုဝါနေကပါအိုဝဲနေလို့ဒါလဲရွာဘလူဖို့နေလဲပတဘူးပမေအိုတော့ဒါစုဒါနာနေဘယ်နေပါဝဲအာအာဟောဟောနေလို့ဒါနေခိုးတော့ဘွယ်ဝါဒုကဒါထာဖို့တေယဒင်းညာကြီးဒါကွာထီးဆုကမတော်ကေကစားရွာအကလူကထားလဲနော်ခိုးတော့နော်တော့ဒင်းညာကြီးနေပတလဲကပတနေတလဲရွာနေကို့ပါအာထော်တော့အာထော်ဟောနေပကခုကလဲဆဲအိုအော်ကိုဒီကိုဟာဒီတို့ပကနေပါကစားရွာအတာမဆဲအာအာဟောဟောတော့ပဖိတာမာတာဓမီလာလာကကဲထော်မူမူနော်နော်နေပကပါဖိတာဘာတာလဲကစားရွာပတလဲတနေတာလဲရွာနေကပါအိုဝဲ
ကိုဒီကောကတဲ့နေလို့တာနေခိုးတော့ပွဲတေကိုပကပာဖိတာမာတာလဲရွာပကပာတနေပတလဲရွာအလူဖိုကိုဒီကောကတဲ့နေလို့မော်ရွာဆိုရေးဆိုဝါပါသူကိုနော်ကတဲ့နေတကေ